းလုတ်တယ်ဆိုရင်တော့ချစ်တဲ့လူတွေလည်းရှိတယ်မုန်းတဲ့လူတွေလည်းရှိတယ်ကြိုက်တဲ့လူတွေလည်းရှိတယ်မကြိုက်တဲ့လူတွေလည်းရှိတယ်ဒါကျမကလောကဓာတ်တရားတစ်ခုပဲကျမကတော့ဟိုကိုယ်စေတနာနဲ့ပေါ့နော်ကိုယ်စေတနာနဲ့တိုင်းပြည်အတွက်ဆိုတဲ့စေတနာနဲ့ပဲကျမပါတီတစ်ခုအတွက်အလုပ်လုပ်တာမဟုတ်ပါဘူးအခုပြည်သူ့ရှေ့ဆောင်ပါတီလို့ပြောလို့ရှင်လဲကျမပြည်သူ့ရှေ့ဆောင်ပါတီအတွက်အလုပ်လုပ်တာမဟုတ်ပြည်သူ့ရှေ့ဆောင်ပါတီထောင်ရခြင်းကတိုင်းပြည်အတွက်အလုပ်လုပ်ခြင်းလို့ကျမပါတီထောင်ရခြင်းဖြစ်ပါလေရှင်ပါတီကြီးတွေနဲ့ကျမတို့ကတဲ့တဲ့ရှင်ပြိုင်ဖို့အစီအစဉ်မရှိပါဘူးဆိုလို့ရှိရင်ကျမပါတီကြီးလို့ပြောလို့ရှိရင်ဒီအနီနဲ့အစိမ်းပေါ့နော်ဆိုလို့ရှိရင်အနီမှာလည်းအနီမှာသူ့အမာခံပရိသတ်ရှိတယ်အနီပဲကြိုက်တယ်အနီဝဲမဲပေးမယ်ဆိုတော့အမာခံပရိသတ်ရှိပြီးသားပါအဲ့လိုပဲအစိမ်းမှာလည်းအစိမ်းဝဲကြိုက်တယ်အစိမ်းမဲမဲပေးမယ်ဆိုတော့အမာခံပရိသတ်လည်းရှိပြီးသားပေါ့နော်အမာခံမဲပေးသူတွေရှိပြီးသားပေါ့အဲ့ကြတော့ကျမတို့ကဒီအနီလည်းမဟုတ်ဘူးအစိမ်းလည်းမဟုတ်ဘူးဟိုစဉ်းစားပြီးတော့မှမဲပေးမယ်ပေါ့နော်ဒီ2020အတွက်ဟိုသူတို့တကယ်ပေးချင်တဲ့လူဟိုဟိုဟာပေါ့ရှင် waving votes ခေါ်တာပေါ့နော်ဆိုလို့ရှိရင်မဆုံးဖြတ်ရသေးတဲ့ဟိုမဲဆန္ဒရှင်တွေရှိပါတယ်မဆုံးဖြတ်ရသေးတဲ့မဲဆန္ဒရှင်တွေအတွက်ကိုကျွန်မတို့ဟိုကျွန်မတို့ပြည်သူ့ရှေ့ဆောင်ပါတီအနေနဲ့ရွေးချယ်စရာပါတီတစ်ခုအနေနဲ့ကျွန်မတို့ထွက်တာပေါ့နော်အဲဒါကြောင့်မို့လို့ကျွန်မတို့ဟိုဒီပါတီကြီးတွေနဲ့တက်တဲ့ရှင်ပြိုင်ဖို့မဟုတ်ဘူးเนาะရှင်ပြိုင်စရာလည်းမလိုဘူးလို့ကျမတို့ထင်တယ်เนาะအဲ့ထဲမှာမှဒီတန်း30ကျော်မဲပေးတဲ့လူတဲမှာမှအနီလည်းမဟုတ်ဘူးအစိမ်းလည်းမဟုတ်ဘူးเนาะအရင်တော့ကတော့2015တုန်းကတော့ဒီအစိမ်းကိုအားမလိုအားမရဖြစ်တယ်အပြောင်းလဲလိုချင်တော့အနီကိုပေးခဲ့ကြတယ်ပေါ့เนาะအနီကိုပုံဩခဲ့ကြတယ်ပေါ့2015ကတော့ဆိုတော့အခါကျတော့အခုကျတော့ဟို2020ကျတော့အနီကိုဩမဲ့ဟိုဟိုဟာပေါ့ရှင်အနီကိုဩမဲ့လူတွေလည်းညော့သွားနိုင်တယ်နော်အစိမ်းကလည်းဘလို့လာမလဲတော့မသိသေးဘူးပေါ့နော်အဲဆိုလို့ရှိရင်ဟိုဟိုအစိမ်းကိုမကြိုက်လို့အနီကိုပေးတာအခုအနီလည်းအနီကိုလည်းတိတ်အားမရဘူးဆိုတော့ဟိုဒီဒီမဲဆန္ဒရှင်အုပ်စုတွေလည်းရှိလာတာပေါ့ရှင်အဲရှိလာတဲ့အခါကျတော့ကျမတို့ကဒီလိုမျိုးအနီလည်းမဟုတ်အစိမ်းလည်းမဟုတ်ဆိုတော့အဖွဲ့တွေအတွက်ကိုကျမတို့ရွေးချယ်စရာအသစ်တစ်ခုပေါ့နော်အဲအဲ့ဒါအနေနဲ့ကျမတို့2020မှာပါဝင်ရှင်ပြိုင်သွားမှာဖြစ်ပါတယ်ရှင်လူလူတို့ရဲ့အဆုံးဖြတ်အရာနော်ဘယ်ပါတီကကိုယ်စားလှယ်ဘယ်နှစ်ယောက်ကတော့ဖြင့်လွှတ်တော်ထဲထိုင်နေဆိုတော့2020ရွေးကောက်ပွဲပြီးရင်အဖြစ်ပေါ်လာမယ်ပေါ့နော်အဲ့အဖြစ်ပေါ်လာတဲ့အချိန်မှာဖြစ်နိုင်ခြေနှစ်ခုရှိတယ်ပေါ့နံပါတ်1တစ်ခုကတော့ဘာလဲဆိုလို့ရှိရင်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကနေနော်ဂွင်းလုံးချွတ်နိုင်သွားပြီလို့ရှိရင်ကျွတ်ကျွတ်လွတ်လွတ်နဲ့နော်ဒီပါတီတစ်ခုတည်းနဲ့အစိုးရဖွဲ့နိုင်တဲ့အခြေအနေပေါ့ဒီကအခြေအနေတစ်ခုပေါ့နောက်အခြေအနေတစ်ခုကဖြစ်နိုင်ခြေတစ်ခုကဘာလဲဆိုလို့ရှိရင်ဟိုဒီအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကလည်း55ဝန်းကျင်ပေါ့50မပြည့်ပဲနဲ့လွှတ်တော်ထဲမှာပေါ့နော်55နဲ့50အောက်ကြားတယ်ပဲရှိနေတာဒါမျိုးအခြေအနေပေါ့အဲ့ဒါဆိုရင်လည်းတခြားဘက်ဟိုဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်မဟုတ်တဲ့တစ်ဖက်မှာလည်း40ကျော်ရှိနေတယ်ပေါ့နော်ဒါမျိုးအခြေအနေမျိုးဆိုလို့ရှိရင်ကြတော့ဟိုကျမတို့ဟိုဘာပေါ့ညွန့်ပေါင်းဆိုတဲ့အစိုးရဖွဲ့ရတော့မှာရှင့်ဖွဲ့ရတော့မှာပေါ့ရှင့်အဲဖွဲ့ရတော့မှာဆိုလို့ရှင်တော့အဲ့လိုမျိုးအချိန်နေမှာတော့ကျမတို့လို့ပေါ့ပါတီအသေးတွေကနေဝင်သွားတဲ့ကိုယ်စားလှယ်တွေကနေပြီးတော့မှပါတီကြီးတွေကနေကျမတို့ဆေးပေါ်ကြောဘက်လှုပ်ပြီးစကားလာပြောမယ်အဲစကားလာပြောနိုင်တယ်အဲဒါမျိုးအခွင့်အရေးတော့ကျမတို့ရှိတာပေါ့ရှင်အဲဒါပေမဲ့တော့ကျမတို့ပါတီတခုတည်းအနေနဲ့ကတော့ကျမတို့2020မှာတော့လှုပ်တော်တဲ့ရောက်ရေးကိုဒါကျမတို့အဓိကထားပြီးဆောင်ရွက်သွားမှာဖြစ်ပါတယ်